ဆိုတော့ဖြိုးမြအောင်ရဲ့တင့်အတွက်မနက်ဖြန်တေးဆီရီပရိုမိုရှင်မှာအခွေတထောင်ကျော်ကိုနိုင်ဝက်အတွင်းရောင်းကုန်ခဲ့ပါတယ်ဒီပွဲကို September 29ရက်က City Mall Area မှာပြုလုပ်ခဲ့တာဖြစ်ပြီးဖြိုးမြအောင်ရဲ့အမခံပရိသတ်အများပြားလာရောက်အားပေးခဲ့ပါတယ်အခွေအဲ့ဒီလောက်ရောင်းရမယ်လို့မမျှော်လင့်ထားတာကြောင့်အဆင်မပြေဖြစ်သွားတဲ့ပရိသတ်တွေကိုလည်းတောင်းပန်ထားပါတယ်ပြောမချင်းတို့ရဲ့အခိုင်အမာနဲ့ကျွန်တော်တို့လည်းမရှိပါဘူးเนาะကျွန်တော်တို့ဒီကောင်ကြီးဆောင်ရွက်ပေးကြတယ်ကျွန်တော်ဒီသားတွေကိုတော့အားကောင်းအောင်เนาะကျေးဇူးတင်တဲ့ဒီအားလုံးကိုလည်းကျွန်တော်ကျေးဇူးပြုရတင်ပါတယ်ပြီးကျွန်တော်ပြောရတဲ့ပါတယ်ဒါကအမှားပါတယ်နောက်ပြီးတော့အခုကြံသွားခဲ့ရင်လည်းကျွန်တော်ရေရေရမ်းကွန်မန့်ပုံတွေတုံ့ပြန်တော့ကျွန်တော်နားထောင်ကြည့်တယ်ကိုတရားပေါ်ွယ်ပြီးဘဝကို later လေးခပ်ပြထားလို့ဖြူမြောင်ရဲ့တကူတော်ခွေမှာဝင်းနာဆောင်ဖြစ်တဲ့တင်းအတွက်မနက်ပြန်အပါဝင်တချင်းစုစုပေါင်း6ပုတ်ပါဝင်ပါတယ်အားပေးကြတဲ့မင်းရဲ့ကစစ်ကြီးပါမလားပြန်ပါလေရှိတယ်ဟုတ်ကဲ့ခွေမလားဟဲ့ဟုတ်တယ်တောင်းပါရယ်ဒီကားကြီးကတောင်းပါရတယ်ဟုတ်ကဲ့ပါအဲ့လိုပြန်ခဲနေနေရှိတယ်အာအာဒီလိုပါပေါ့နော်ပြောနာပြောလဲရေကုန်လာတော့အရန်ပြောတော့ပါတယ်Yeah.